ကျွန်တော်တို့ဘက်စံတန်ဆက်ပေးနေကြောင်းဘေးစမန့်ပီဇာဆက်စီစဉ်ကနေပြီးတော့ကျေးဇူးလိုက်ပါတယ်ကျေးဇူးအားပေးနေကြတယ်နေနေရခါမိဘပြည်သူတွေအားလုံးနဲ့ဒီနေ့စီစဉ်မှာလာရောက်ပြီးတော့ကျေးဇူးနာဆင်ပေးကြတယ်ဧတရော်တွေတူတယောက်ဆန်စီကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ရှင်ကျွန်တော်ရဲ့စီစဉ်အားဆိုရင်တော့မိဘပြည်သူတွေရဲ့ဘဝမှာစက်မှန်နဲ့အောင်မြင်မှုတွေကိုရရှိနိုင်စေ
ပေါ်မှာအမြင်မှုရရှိဖို့အတွက်စစ်မှန်တဲ့အနေနဲ့ဘယ်လိုမျိုးမမှန်ကန်ကန်ရွေးချယ်တဲ့နေစရာတွေကိုသိရှိနားလည်စေဖို့ရွေးချက်ကောင်းနေတယ်ကျမတို့အစီအစဉ်ကိုတင်ဆက်ပေးနေရပါဒီဘက်မှာဆိုရင်လည်းဘယ်လိုမျိုးအကြောင်းအရာတွေကိုဆရာနဲ့အတူတွေ့ဆုံမြင်မြန်တင်ဆက်ပေးတော်မင်းစရာကိုတော့အားလုံးပဲကျမတို့နဲ့အတူဆက်လက်ပြီးတော့ကြိုးစားအားပေးကြပါအောင်ရှင် ဆရာမင်္ဂလာပါရှင်မင်္ဂလာပါညီမလေးဟုတ်ကဲ့ပါကျွန်တော်ပတ်စံတက်ဆက်ပြီးနေကြပါတော့နော်ဘစ်စမတ်ဘီဆက်ဆက်စီစဉ်ကနေပြီးတော့ဒီဘက်မှာဆိုရင်ဆရာအနေနဲ့ဘယ်လိုအကြောင်းအရာလေးရွေးချယ်ထားလဲဆိုတာသိပြစေရှင့်အော်ဒီတစ်ပတ်တော့လူများရှိမှာစကားပြောနိုင်တဲ့စွမ်းရည်ပေါ့နော်ပပ်ဘလစ်စပီကင်ကိုရွေးချယ်တာပါတယ်ဟုတ်ကဲ့ပါဒီတစ်ပတ်ဆရာဆွေးနွေးပြီးမယ့်ပေါ့နော်
Public speaking ကလူတယောက်ရဲ့ဘဝမှာဒီအရေးအချင်းမြင့်လေလေသူ့ရဲ့အောင်မြင်မှုအရေးအချင်းအဲ့အောင်မြင်မှုလေဗယ်ကလည်းမြင့်လေလေလေတော့ပြောလို့ရပါတယ်เนาะညီမဟုတ်ကဲ့ပါဆရာနေနေပေါ့เนาะဒီ ဒီပပ်ဘလစ်စပီကင်ကောင်းတဲ့အခါမှာသူ့တပြည့်ဒီပရိုဒက်လို့ပြောတဲ့အခါမှာကျွန်တော်တို့ကဒီကွန်ပျူစီနဲ့ဝန်ဆောင်မှုနှမျိုးရှိတာပေါ့အဲ့တော့လူများစုကကြတော့တချို့ကသူ့ရဲ့ဒီကွန်ပျူစီတို့မဝန်ဆောင်မှုဖြစ်စေတို့မဟုတ်သူ့ရဲ့ဒီပရော်ဖက်ရှင်နယ်ပတ်သက်တဲ့တစ်ခုခုမှာပေါ့သူကကျွမ်းကျင်တယ်သူကောင်းမွန်စွာလုပ်တတ်တယ်ဒါပေမဲ့ခက်တာကအဲ့လာကိုလူတွေရှေ့မှာသူကထိထ
ตัวเจ้าเตะมันตะเบิกก็เลยตัวตัวเดียวเรียนนี่พี่ตัวโจ้ซาพี่ตัวโลกันนี่อาพี่จะอุณาพี่เราตัวโปรเจกต์คู่คู่ตัวโลกันลงไหนไหมตัวมุสซาฟิสคู่ตัวพันธุ์ที่กองพันธุ์ที่ไหนไหมแล้วมันเป็นยังไงตัวคู่คู่มาตัวเลเวลมีอะไรไหมแล้วเราตัวเจ้าซาอาทอมูจังบ่แต่ไม่อะไรก็ตัวมาชีลาเรียลูเรียมาตีเดียวแต่ตัวมาชีลาเรียเอาตัวลูเรียกูชาบยามาลูเรียตีมาอาเปล่ามาตัวเอาเนี่ยมาเลยไอ้ก็มาจังลูกคุณน่ะลูนี่ล่างอะไรดิ
ကိုယ့်ရဲ့ပရိုဒတ်ကိုယ့်ရဲ့ဆာဗစ်ကိုယ့်ရဲ့ပညာရပိုင်းဆိုရင်ကိုကအသိဆုံးပဲအဲ့ကောင်မှကျွန်တော်တို့ကကိုကိုယ်နိုင်ဘာပဲပြောပြောရှေးထွက်ပြီးတော့အစာပိုင်းနေမှာရှေးထွက်ပြီးလုံးရမှာပဲနောက်ပိုင်းအောင်မြင်လာမှတော့ကျွန်တော်တို့ကလူတွေထက်ခေါ်ပြီးတော့ကိုကတဖြည်းဖြည်းအဲ့ဒါနောက်ကရင်ကိုကမန်နေဂျ်လုပ်လို့ရရမှာခဏဦးကျွန်တော်တို့ကငွေတစ်ခုဖောက်ထွက်တဲ့အခါမှာတ
ဒီကပုံကိုဖြစ်နေပြီကိုကထိရောက်စွာစကားမပြောနိုင်ဘူးဆိုရင်ကျွန်တော်အဆင်မပြေနိုင်ဘူး
เนาะဒါပွဲလုံးมาတယ်မဟုတ်နောက်တချို့ပရိုဒက်တွေကြတော့လဲကျွန်တော်တို့တက်ဆိုင်ရာကုမ္ပဏီမှာသွားပြီးတော့ရှင်းပြရတာမျိုးတွေရှိနိုင်တယ်ပရီဇန်တေးရှင်းလောက်ရတာအဲ့ဒီအခါဒီမှာကိုကထိထိရောက်ရောက်မပြောနိုင်ကျွန်တော်တို့ကသူလိုချင်တဲ့အောင်မြင်မှုတစ်ခုသူမရနိုင်တော့တခါကျွန်တော်တို့ဒီတင်ကြားရေးလောကမှာဆက်တည်လို့ပဲတချို့သူတွေဆိုရင်သူအများကြီးသူတည်တယ်နည်းနည်းရှမ်းရှမ်းသူတည်တယ်ဒါပေမဲ
lah, tapi mewujud na lo. Hello, mewujud pihak dua kah mah tu ye tetar eh ya ya, na mewujud akau na. Tahu cuma public speaking skill lo pihak dua kah mah bahari pale bono. Di nahtau ne perita ko, tu belum mewujud sama le sura tu tiba lo le. Orang tu mewah ko ko pihak dua kah na ko luri pala ang lupa sura ka. Ko ha lekan ne u tetet cuaca yang jisai sisi ne di luri ne. Ko ha ini ni le sait ko teh bi tua mayam. Tapi kau awak sabi, di perita kau jauh ni. Kau awak sabi, kau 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 tengah ni ni, pialu pialam lah, luri ala wang jin ni jare. No, hari ni kau yang mah pialam lembut ibu. So ini zaidi ni tuah tuah ni ye, tu pialam ya ya pial tuah. Eka mah tuah, nampun meluah dah lu pialin tu, tuah sahpa dah lu pialin me. Yogi lu pialin me. Kalau naran ni luri abian ilam me, ingui tuah me. Tahu jono ciri ya ya, no di pala bu public speaking skema, ye cira aga tu balas surau. Persuade lo naina. Di nada orang ni tu dia tu biar dia sekarang nama miobi lo pala naina. Tapi yang macam luar itu luar itu ye. Nah tu ye produk yang mana biar lo service dia. Tapi ama kau naro ma. I public speaking skill itu kuna Taiwan luar ni aisyah. Nah dalam logo macam awam ini le, lengan ni ulil aji dia kama. Awam ini le tu ulil aji dia kama. Kau nonga highest quality pi dah mahu. Jadi nado tu di produk kuwa no service kuwa. Tapi tu lah ma awam ini produk kuwa tu dia kong kong kong. Tu lah, mah awamin le service tu kuah, tu dia kau yang kau mah. Tapi tu apa jang awamin le ciri ekama, tu mah public speaking skills ciri. Tu ada luar ego pahlawan tu ibu ada. Tahu jang luar logo mah awamin jinusi ino, tiga bah, jang luar si pasen mah suni kita lo, lu dia ha awamin le sura tu go tu tama lu yar ayam hub. Tapi cah tu dia tama mah pi dah. Tapi cah tu dia tu awamin le tu dia pi tama payu sura ga, tu nak mah pahlama ayam. Jadi berke kezai sekalung pihon follow amiam ya, boh, no? Kalau tu follow pihon tu gal luriu sekarang pihon am. Sebab pihon yang kami ikut nak beri public speaking skill, akang lili, tu kau tu yang jisai sisi ne, di luriu bama kemenai sini, ini dia sini, kau ya cuanje muiya aku, kangun sa cahaya naya, luriya pala. Dah so ini tu mah public speaking skill sih ya, jangan pihon luriya. Okay, elu mambo luriu caw de, kau kau kau, mayong jibo, tengah jisai sih de. No, dah so ina jual luah, meluah dah lu piao ina ma, nara ina duri u, suai zau ina mumi sih ya, pide adua, tuah amian bu kadoa le, nang ma. Okay, wah, dah so lu semua no, amian seni lu dia ka, lu se tu se le, caya piao sekarang ini le piao sultan saya ya mewo no. Okay, tu lu ini cara apa no, ko piao ni sekarang ko yang image ko cehan sih esok, sekarang ama apa malah soi ni bono, dah zaman lu ko piao ane, lu ni bono, dah tadi cara sih bo, jual baru tadi tapiyo, piao supi musa meten esok alih le, esok bis kali piao cara piao sih. Yang jangan lu aku nasi ma piao gaya dulu bono, ko a ko ye di, ko yang me pisi pisi, ko bi me wencang pisi, dua me ko ye pi nyaya pisi bo. Tapi awam ini ni tu ka, ayah aku tegar dan kau mau cuan je yang tu ayah lu tahu mah. Kalau kiri tahu baru tu aku na cunu sih mah pihok ni dulu. Public speaking skill kau ni, tu produk a long long mah kau bu, tu service ka pihok ba long tiang mu mesti bu, tu ye pinya ye mah luar je mian si, kena awam ini no nampak mah pinca show ni. Tapi yang cunu luar public speaking skill ayah je sura hote, tapi ayah skill tu ku dehu aku biro. Kau mah masih ada yari, mahuk ada yari kau jual luar biasa biro, luar itu siung naik no tuah dah kena apa pun. Tapi yang jono luka kau biar le sekarang ni, unanya mah biar le no dah degi tiaw de. Kau ye biar le yari ni luar yari, tapi ada pihpu ada ka. Kau nalu jono luar biar yari kau luar itu cahaya mana? Hari cahaya dah le yari ha degi kau sesen memang pihpu luar. Kalau sesen memang le jono luar pihya me. Kunau titi ya yau le piota de soye, kangkang mumu awmian lah. Kujat cuchua jalo pieni lewa, sese mama mama piebo. Ta titi ya yau do piota de, sese mama mama piebo. Dahso le kena awe awmian. Ta cuchua jalo sese mama no pie baye, titi ya yau ma piota piang. Dahso le jang luah awmian je ma ti lah bo. Dahso jang luah ayne ku bangsa polu lah. No, dahmo ku pi me ya de kuah de gese mama me, luri go. Tahu tu, eh di semasa aku pernah ini ayah aku, tu ro kong kong
ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိုပြောပြပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အကြောင်းကိ
ไอ้คำว่าจังหวะมีอะไรรู้อุสุจีเชียวมาเปียวในนาวสุราเราหมอบ่เนาะแต่ยาวซ่าในยาวซ่ามาเลยกว่ากูเป็นป้าอ๋อที่ยาวจังหวะเปียวในยามเนี่ยแล้วกูเป็นป้าอ๋อเปียวในผู้จังหวะเส้นซ่าเมดีกาเชก้าแต่เพื่อตัวยี่อาจารย์ตีบอลเลยแล้วลูเรียสกัดคู่เส้นเวียนซ่าบุสุราก็ตัวเส้นเวียนซ่าเรียนเนี่ยสามมาอย่างเลยคุณมาจังหวะลูยกเสียงกันเด็กก้าวดูสาวตัวจีเดียพัดเด็กข้ามมาเนาะปัจจุบันเนาะวัดดูสุราปัจจุบันพัดเด็กเสียเวลาที่ยา
ကျွန်တော်တို့ကလူတွေကိုစီးယုံဖို့ကိုယ့်ရဲ့လုပ်ငန်းကိုမှပဲဖြစ်ဖြစ်ပေါ့နော်တဝန်တယောက်စားနှစ်ယောက်စားဖြစ်ဖြစ်ခုနကတော့အများနဲ့ပဲဖြစ်ဖြစ်အရင်ဆုံးသူတို့ကိုမပြောခင်မှာသူတို့ဟာဘာကိုကြားကျင်တာလဲသူတို့ဟာဘယ်လိုလူမျိုးလဲပေါ့ဒါကိုကျွန်တော်တို့အရင်ဦးဆုံးပိုင်းခြားဖို့လိုတယ်အဲ့ဒီမှာတော့နှစ်မျိုးဖြစ်သွားမယ်တစ်ခုကခုနကလူအနေစု မလုပ်ငန်းကွင်မှာကိုယ့်ရဲ့လုပ်ဖို့ကံမဲ့တယောက်စားနှစ်ယောက်စားဆိုရင်တော့သူတို့အကြောင်းကျွန်တော်တို့ကသိနိုင်တယ်။ဒါပေမဲ့သူတို့ကိုတခုခုပြောဖို့ဆိုရင်အရင်ဆုံးသူတို့အကြောင်းသိအောင်လုပ်ရမယ်။သူတို့ကဘယ်လိုလူသားလဲ၊ဘာကိုကြိုက်လဲ၊ဘယ်ရှူတောင်းကပြောရင်စိတ်ဝင်စားတတ်လဲ။ဒါပေမဲ့လူအများကြီးကိုပြောတဲ့အခါကျတော့ဒီလာတဲ့လူအများကြီးအကြောင်းကျွန်တော်တို့ကမသိနိုင်ဘူး။အဲ့ခါကျတ
ပြောတဲ့အခါမှာလူတွေကိုကျွန်တော်တို့ကအကဲခံရမယ်သူတို့ရဲ့စိတ်ဝင်စားလို့သူတို့လာတာမှကျွန်တော်ကွန်မြူနတီကူကြော်ညာရဆိုလဲဘာပြောဒီပစ္စည်းအကြောင်းကိုစိတ်ဝင်စားလို့ပေါ့အဲ့ဒီကမှကျွန်တော်တို့ကမူလကြီးရကျတာဂက်ကိုမပြောက်သွားဘူးလို့လဲအဲ့တော့တယောက်ချင်းတယောက်ချင်းပြောမယ်ဆိုရင်သူတို့ကဘယ်လိုလူစားလဲဆိုအရင်လေးလာပြီးမှပြောတင်တယ်အများနဲ့ကြတော့ခုနကလိုအပရိုးချ်ကအလုံးမဖြစ်တော့အဲ့
Zamu, no, Sapani la, Yoja Dwala, no, down below a season in Tamale, Talio John was sent up now to approach the Kubo. The Yamu John Lune approached the Ku, Lumia Dwai approached the Kune, Dwam, and on him out. Public speaking, I want to see Barry Kanganama Powin is or the Mibari in Ines or Yonkoyeta de Mivono, Nisanglea, public speaking, Kang and Lopulumu, Leeds and Bio, Pusu Town Bitane, Barry Russians and Bitane, or Lenya Mudip to be bouncing. The public speaking skin at Jolua, Ningedoma, Chinia, Sasa Mushi. But the Gila Kama, Lucia to Jim as a Kama Pioia to the Lira Gia Kama, Ningedea to do a Pio Guimia. But I'm up in the cool, I'll be all going my beat up. My aim at the cuckoo, Kalid about up your mess when Lugia the car at pay bladders. When my bionet shams in a Kalikalilu neighbor, the minimum sign mover. I'll do up aim my pure with me arrow, a dia into my pure rapianine. Now the cool jar or loga, chanta de a karma, chama, chong duyare, do your experience. Chama jarajon siasiama shime, do your thing a genie shime. Eddie doing a sasan de a karmale, a luria do a balumio. Sasan the label. No? Uma Luria, do ya chinny, Kalea chinny the Kuja, and name Bame, the Kuku Uma Chota Nimeso, Aboma Wine Bido, Alwan Yama Bibu, name Meso in there, do got Lu, Chowta Sapiatuame. Do ya say them a Luris Raga, Chowsea Akone, do run that do like dying, Koga Kayare. Aikama do a Lu the Pivy Shang Lame, no? Aito to Po Bido the Alde Sapu Josa and Josame. Down to Sama toy, not all. I met to my Lujau de Seca, Chila de Kama, public speaking skills, Shibo, Tahasi Piet. Down to Nalua Mibari and Ninea, Nengazing Gadea, Koya Kaligo, Paramauzo, Ama Sabi, or Pioguin Biam. Down to Nalua, Aini Jaunima, Yanonanganima, so in Kaligo,
เนาะอู้ส่องเนี่ยตาวินนี่อแห่จะจังเราไปดิคลีดิโกไรอ่ะล่ะอแห่จะอู้ส่องอ่ะดิอแห่จะเปียวอ่ะดิเนาะสู่อ่ะดิไอ้มาสุแล้วดิโหลบอกมีตาสู่อ่ะนะตะคู่คู่ส่วนเองหละคลีโหละเราประดุดิเบ้ตินแหนจ้องนี่มาพรีเซนเทชั่นลุบตะโหลบอกไอ้มาแล้วมีบ่าหิงตาตะมีโหตะคู่คู่ส่วนเปียวไกลนะมาอุมาดิเนี่ยจ้องมาบาตินไล่เลยอะล่ะมีตาสู่อ่ะหน้าท่องมั้ยคลีโหถั่วไปแกเปียวป่ะเอจ้องอ่ะจ้องนี่คลีอ่ะชื่อมาถั่ว
လူတွေကိုဆွဲဆောင်နိုင်တယ်ထိရောက်တယ်ဆိုတဲ့ Public speaking scheme, ပြောင်းဖြစ်လာလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ကလူပေါ်မှာဖြတ်တန်းတာဒီကသုံးဆင့်ပါ။ပထမတစ်ဆင့်ကအိမ်ပေါ့။နော်ဒုတိယတစ်ဆင့်ကကျောင်း။တတိယတစ်ဆင့်ကလုပ်ငန်းခွင်။အဲ့တော့ကျွန်တော်တို့ကလူပေါ်မှာဖြတ်တန်းတာဒီကသုံးဆင့်ပါ။ပထမတစ်ဆင့်ကအိမ်ပေါ့။နော်ဒုတိယတစ်ဆင့်ကကျောင်း။တတိယတစ်ဆင့်ကလုပ်ငန်းခွင်။အဲ့တော့ကျွန်တော်တို့ကလူပေါ်မှာဖြတ်တန်းတာဒီကသုံးဆင့
ကိုပေါ့နော်လူအနေစုကိုပြောမယ်နော်တရားနဲ့ရောက်တောင်းရောက်ကိုပြောမယ်ဆိုရင်တော့ဒီလူတွေအကြောင်းကိုသိပြီးမှသူတို့စိတ်ဝင်စားမယ်ရှူတောင်းမှာပြောဖို့လိုတယ်အဲလူများစုအုပ်စုလိုက်ပြောမယ်ဆိုရင်တော့ကျွန်တော်အကြောင်းကတခုမတည်ပဲနဲ့ဒီအုပ်စုဆိုတာဖြစ်မလာဘူးလေဒါအကြောင်းကတခုတည်လို့မှလူတွေကရောက်လာလို့အုပ်စုတစုရဲ့လို့ဖြစ်လာရခါမှာအဲ့ဒီအကြောင်းအရာကိုကျွန်တော်တို့ကမတွေ့ဖဲပဲနဲ့အ
ဒီလိုမျိုးတွေဖြစ်သွားရခါမှာသူ့ရဲ့တတ်ထားတဲ့အရာတွေကနှမျောစရာကောင်းတာအဲဒါကြောင့်ကျွန်တော်တို့အနည်းနဲ့အများမှာ โอเคပါဒါဆိုလို့ရှင်ပပ်ဘလစ်စပီကင်းကောင်းမှုဆိုတာလည်းမိဘရဲ့ပံ့ပိုးမှုအားအရင်ဟိုမှာအင်အားဖြစ်စေရေပေါ့နော်ဟုတ်ကဲ့အဓိကမှာဆိုတော့ဒီစန့်ကျင်ဘက်အနေနဲ့ပေါ့နော်ပပ်ဘလစ်စပီကင်းမကောင်းတဲ့ဒုတိယကောင်သူ့ရဲ့ပတ်ဝန်းကျင်မှာရောလုပ်ငန်းခွင့်မှာရောပေါ့နော်ဘယ်လိုမျိုးအကျိုးသက်ရောက်မှုတွေဆိုးကျိုးတွေဖြစ်ပေါ်လာနိုင်စေမလဲပေါ့နော်အဲ့ဒါလေးလည်းဆက
ตัวบัวมามาเอามีอุ้งส่วนตีเนี่ยไม่เอาหัวเก่านะไอ้ลูกลูรียาจะลงตะเกียร์เลยตัวยาเลยเนาะคุณน่าจะมาเปลี่ยวลูกมีตัวก็ตัวคู่คู่ยี่ชิ้นตะเกียร์สี่เลยเก่าเนี่ยยาตัวคู่ตะเกียร์สี่เลยแต่ไม่เปลี่ยนแต่หน้าก็ตัวนี่เนี่ยลูรียาเรามาตัวที่ยาของตัวมาเปลี่ยวไหนทุกที่สวยสาวมูชียาของตัวมาเปลี่ยวไหนบุตัวน่ากูลูรีปลาลาของตัวมาเปลี่ยวไหนไอ้กามาตัวยาตีนยาได้เด็กคนยี่ตัวมียาหรอต้องจงตะขาดเดียมาลูกอินเตอร
ဒီကျွန်တော်ဆင်စားကြည့်ရေနော်နောက်ဆုံးအပြောဆိုပဲကြည့်တာပဲအဲ့တော့အပြောဆိုမှာသူထိရောက်အောင်ဆွဲဆောင်မှုရှိရောအင်တာဗျူးဟောပေါ့နားထောင်နေသူပါအောင်ပြောနိုင်ရင်အများကြီးသူရသွားတာပဲဒါကြောင့်ကျွန်တော်အလုပ်ရတဲ့အခါမှာလဲဒါအရေးကြီးတယ်နောက်ဆုံးအလုပ်ရအောင်နေမှာကဟိုလာစာအနေအများမှာလဲဒီစကိလ်ရပါတာပဲဒါကြောင့်ကျွန်တော်ကဒီပပ်ဘလစ်ဘီဂင်စကိလ်ရတော့ เนาะตัวพับลิชเทอร์อะไรอ่ะคําตะไคจนเราเทรนแต่ลูกฤอุสุยาเนี่ยฉีบไปเปียวมาหมอบป่าวพับลิชสรอะเหมียวสู้โหลอ่ะอะเหมียวเนี่ยเปียวสู้ตะแต่ละอะเยด้วยสรอะเหมียวสู้ราก็โกอ่ะลွယ်ไปตะชาลูกอกงก็อะเหมียวอ่ะเว้ยปะเนาะอ่อดาวจนเราก็ตะหยอดชิ้นหยอดชิ้นဖြစ်สิที่อุสุไลเว้ยဖြစ်สิจนเราก็บะลูမျိုးเปียวสู้ชิงกัดตัดออกนี่จิมะเลยอะเกยดีอะเยชิ้นไม่ရှိเนาะดิเบ็ดขึ้นมาตึ้งบะลွယ်อ่ะเนาะตะหยอด
အပြောဆိုပိုင်းမှာအားနေရင်အလိုလိုကိုသူကလူဖွဲ့စည်းတယ်မှာပေးရောက်သွားတတ်တယ်။နော်။ဒါကြောင့်မို့လို့အဖွဲ့စည်းတွေမှာဆိုအများအဖြစ်အရေးချင်းရှိတာလဲဖြစ်ရမယ်။အပြောဆိုလဲကောင်းရမယ်။အဲ့ဒီနှစ်ခုပေါင်းတဲ့သူတွေအားတော့တေချာပေါအောင်မြင်တယ်။ဒါပေမဲ့ကျွန်တော်ခုနကလက်တွေ့ကြကြစဉ်းစားရင်တခါတည်းမှာအရေးအသွေးတော်မှာအလောင်းမဟုတ်ဘူး။ဒါပေမဲ့သူကအဲ့ public speaking skill တအားကောင်းနေရင်လေအဲ့လိုရအောင်မြင်တာပဲ။နော်။ဒါကြောင့်
ဒီစကေးမရှိတော့ညီမမအောင်မျိုးဆိုရင်တော့အရန်နာတယ်နောက်တစ်ခုပြောင်းပြန်စဉ်းစားလဲကိုယ်မှာတခြားအရေးချင်းတွေအများကြီးမရှိခဲ့ရင်တော့ဒါအကြောင်းမျိုးမျိုးကြောင့်ပေါ့နော်ဘဝမှာဖြတ်တန်းတဲ့အကမှာဒီ public speaking skill ကအရေးချင်းရှိတဲ့လူမှာပေါင်းဆက်လိုက်ရင်အရန်ကောင်းတဲ့အရာဖြစ်တယ်ဒီအရေးချင်းအားနေခဲ့ရင်တော့မအဲ့စကေးနဲ့ပမာဏတစ်ခုတည်းတူ ခရီးရောက်အောင်သွားလို့ရတယ်။ဒါကြောင့်အဲ့ဒီ public speaking အားရောက်ရင်တော့ဘဝမှာသူခံရမှာပဲ။နော်ညီမဟုတ်။ဟုတ်ကဲ့ပါအခုလိုမျိုး public ကျွန်ငယ်ချင်းကပြုစုပြုထောင်ငယ်ချင်းကတော့အခွင့်အရေးမရခဲ့ဘူးပေါ့။ကျောင်းနေမှာပဲဖြစ်ဖြစ်အိမ်နေမှာပဲဖြစ်ဖြစ်အခွင့်အရေးမရခဲ့ဘူး။ဒါပေမဲ့အချိန်ကာလတစ်ခုရောက်တဲ့အချိန်မှာဒီ လူဝတ်ချက်ရှိခဲ့သူကအများစုဖြစ်မယ်အဲ့တော့အဲ့ဒီမိသားစုဘဝနဲ့ចောင်းသားဘဝဖြတ်တန်းခဲ့တဲ့အခါမှာလူဝတ်တဲ့အရာတွေကိုလုပ်ငန်းခွင်ရောက်လာတဲ့လူကြီးဘဝမှာပြန်ပြင်လို့ရအကယ်၍မရဘူးဆိုရင်ကျွန်တော်တို့ကနော်ဒီအကြောင်းအရာကြီးကျွန်တော်တို့ပြောနေတာအလကားဖြစ်သွားမှာပေါ့ဒါဆိုရင်မိသားစုဘဝနဲ့ចောင်းသားဘဝမှာဖြတ်တန်းတဲ့အခါမှာလူဝတ်တဲ့အရာတွေအထူးသဖြင့်ဒီတော့မှကျွန်တော်
ဒီစကေးစ်ကရှိဖို့လိုလို့အပ်တယ်သူတကယ်တဘောပေါက်လာပြီးတော့ဖြည့်မယ်ဆိုရင်ဖြည့်လို့ရတယ်။နောက်ကျွန်တော်အရင်ဦးဆုံးလူတယောက်ကလူတယောက်မှာရှိတဲ့စွမ်းအင်တွေကတိုင်းတာလို့မရဘူး။ဦးကျွန်တော်တလေးဆန်နေမှာလဲစွမ်းအင်ရှိတယ်။ဒါပေမဲ့တလေးဆန်တွေရဲ့စွမ်းအင်ကတိုင်းလို့ရတယ်။သူတို့ကစွမ်းဆောင်နိုင်မှုဟာ မိုးပေါ်လဲကြောင်းသွားလို့ရတယ်လားကပါလဲသွားလို့ရတယ်ဆိုတော့ဒါတွေကိုကြည့်ချင်းရဖြစ်လူကအရေးကြီးဆုံးကပထမအချက်ကကျွန်တော်တို့ကသူ့ရဲ့အခြေအနေမှန်ကိုသူသိဖို့ကနံပါတ်1ဥမာငါဒီနေ့မအောင်မြင်တာကတခြားလူတွေကိုကျွန်တော်အပြစ်တင်နေမဲ့အစားငါမှာဒီစကေးနည်းနေတယ်ဒီစကေးကဘဝမှာတကယ်လဲအရေးကြီးတယ်အဲ့လောက်ကိုသဘောပေါက်ပြီးတော့ဒီဟာပေါ်မှာကွာစူးစမ်းဖြည့်ဆည်းခြင်းနေဆိုရင်ဖြစ
ပြောဟောနဲ့ပတ်သက်ပြီးတော့တင်တန်းဖွင့်ပြီးအောင်မြင်လာတယ်နောက်ပိုင်းစာအုပ်တွေရေးထုတ်ပြီးတော့ကဘာကျော်တဲ့ပုံကိုတချိန်လုံးကသူဟာစကားပြောရမှာအလွန်ရှက်တဲ့သူအဲ့တော့သူဟာစကားပြောစရာတခုရှိလို့အိမ်တဲ့အိမ်ကိုသွားရင်အဲ့ဒီအိမ်ရှေ့ရောက်ရင်တကားခောက်ဖို့လက်ပြင်ပြီးမှတို့မဘယ်နှိပ်ဖို့ပေါ့သူဘယ်မနှိပ်နိုင်ဘူးတကားမခောက်နိုင်အဲ့ဒီအိမ်ရှေ့မှာနိုင်ဝက်လောက်သူခောက်တ
ဖြစ်ခဲ့တဲ့သူကရင်ဒါပေမဲ့သူတစ်ချိန်မှသူဒါကိုနားလဲသွားတယ်သူ့ဘဝမှာအရေးချင်းသူပမာဏတစ်ခုရှိတယ်ဘာကြောင့်မအောင်မြင်လဲဒီလူတွေကိုစကားပြောရမှာကြောက်နေတယ်စိတ်ကြောင့်ဖြစ်တယ်ဆိုတာသူသိရချိန်မှာသူကိုယ်တိုင်လေးလာပြီးတော့သူကြော်ဖြတ်တယ်အဲ့တော့ဆိုရင်သူ့မှာတက်ဆရာတင်တယ်မရှိဘူးဟောဒီ public speaking နဲ့ပတ်သက်တဲ့တင်တယ်နေရာသူကစဖွင့်တာဒါဆိုသူ့အနေနဲ့ပြောရင်သူ့မှာတက်ဆရာတင်တယ်ရှိခဲ့တာမဟုတ်ဒါပေမဲ့သူစာအုပ်တွေသူဖတ်တယ်သူလေးလာရင်းနဲ့သူ့ကိုယ်သူဒါကိုဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကလေ လူမှာဝင်လာရင်မလုံနေတာတခုမှမရှိဘူး။တောင်းကျွန်တော်တို့ကတခုခုလုပ်မယ်ဆိုရင်ကျွန်တော်တို့ရဲ့အမှားကအခက်အခဲကစဆင်းစားတာ။တော့အဲ့ဒီ starting point ကအ decisive decision ပြပြသားသားဆုံးဖြတ်လိုက်တာဒါကိုငါဖြစ်အောင်လုပ်မယ်
ဒီအရေးချင်းငါမှာရှိကိုရှိရမယ်ဆိုတော့ဆုံးဖြတ်ခြင်းနဲ့စခြင်းဒီဒါလေးမှန်ကန်တဲ့ကျွန်တော်အစာပြောတာဖြစ်တယ်။ဒါကြောင့်ကျွန်တော်နိုင်ငံမှာဒီဦးတီထွင်ဖန်တီးမှုတွေဖြစ်စေနောက်ခုနကျွန်တော်ပြောတဲ့ပညာရေးတွေဖြစ်စေဘာကြောင့်သူတို့ရှိမှာထွန်ကားတယ်လဲ။ဘာကြောင့်သူတို့ကဟလာအစာပြောပြီးတော့အောင်မြင်အောင်လုပ်နိုင်တယ်လို့ပြောရင်သူတို့မှာအဲ့လိုပြတ်သားတဲ့စိတ်ရှိတယ်။နော်။
ตู้เนี่ยส่งเพชรเฉ็ดกูตูก็น้อมไม่ส่งกูถ้าตะแลๆลุเตะอาคามาน้อมซုံးมาอ่องเมียนตัวดาเว้ยแต่เจ้าจนรู้ว่าปับลิกสปีกิ้งสกิลเนี่ยปะทะไปแล้วเลยจนรู้ว่าบลูမျိုးအကြံပေးလဲဆိုတော့အားနည်းသူတွေကြောင့်အများကြီးတွေ့ဘူးတယ်တချို့ဆိုတငယ်ချင်းเนี่ยစကားပြောရင် okay ထတာထမဟုတ်ထပြီးတော့အတန်မမထွက်တာမဟုတ်အတန်မထွက်ရင်ပြန်ထိုင်လိုက်။အော်နောက်တကလူချင်းပြန်ရောက်တယ်ပြန်ထအဲ့လိုနဲ့သူ၄၅၆ခါလုံရင်၄၅၆ခါမှလေမင်္ဂလာပါလောက်တော့ထွက်လာလိမ့်မယ်။မင်္ဂလာပါထွက်လာပြီးတော့လေဘာပြောမှမသိတော့ပြန်အေးမကျူးပြန်ထိုင်လိုက်ပြဿနာမရှိဘူး။နော်အဲ့ဒီရရင်နောက်၃လကြာတဲ့အခါမှာနောက်ထပ်ထွက်လာမယ်။အဲ့လိုနဲ့သူလုံးပါတာများရင်နောက်ဆုံးတနေ့မှာသူလူချင်းနဲ
ဒါကဘယ်တော့မှထားမှာမဟုတ်တော့ ဘယ်တော့မှထားမှာမဟုတ်တော့တယ်သူရဲ့ဒီစကေးရတယ်ဘယ်တော့မှရောက်လာမှာလည်းမဟုတ်တော့ဒါကြောင့်မလို့ဟိုအားလုံးကိုပြန်ပြီးခြုံပြီးဖြေရရင်public လုံးမျိုးဖြည့်စည်းဖို့အရေးကြီးဆုံးကတစ်ခုပဲပြက်ပြက်သားသားဆုံးဖြတ်လိုက်တာဘာကြောင့်လဲဆိုတော့လူတဲ့ခန္ဓာကိုယ်ထဲမှာစိတ်ထဲမှာကိန်းအောင်းနေတဲ့ကျွန်တော်တို့အစွမ်းအစအကုန်လုံးကပြက်ပြက်သားသားဆုံးဖြတ်မှာပေါ်လာတဲ့သဘောရှိတယ်။နောက်ကျွန်တော်တို့ကပြက်ပြက်သားသားမဆုံးဖြတ်မခြင်းလေလူမှရှိတဲ့ပိုတန်ရှယ်ကထွက်မလာ။နောက်ကျွန်တော်တို့ကပြက်ပြက်သားသားဆုံးဖြတ်လိုက်ရင်စွမ်းအားတွ
ကိုကားတစ်စီးကိုတာမန်အချိန်မှာပေါက်နေတယ်လူတယောက်သူဘလို့သူမနိုင်မလဲဒါပေမဲ့ကိုကားကားထဲမှာကိုရဲ့ကလေးဖြစ်နေတဲ့အခါမှာသူ့ရဲ့စိတ်ဆိုအရန်ကြီးလာအဲ့ကောက်သူဆွဲလှန်တာလန်သွားတာပဲဒါမျိုးဟာကြောင့်လူဖတ်ရတယ်မြင်ရတယ်ဘာကြောင့်လဲတာမန်အားပြည့်စုံဒီကားကိုလှန်ဖို့သူ့မှာဘလို့မအင်အားမရှိဘူး လူရတကယ်စွမ်းအားဟာကျွန်တော်လူရဲ့ခန္ဓာကိုယ်မှာမရှိဘူးလူရတကယ်စွမ်းအားဟာစိတ်ထဲမှာပဲရှိတယ်ဒါကြောင့်ကျွန်တော်တို့ကတစ်ခုခုလုံးတော့မယ်ဆိုရင်ဒီ ပထမဆုံးစမယ့်ပွိုင်းဟာအလေ့ကျင့်ကောင်းတစ်ခုကိုပြောထောင်မယ်ဆိုရင်ဒါကိုဖြစ်အောင်လုပ်မယ်ရအောင်ရအောင်မယ်ဆိုတဲ့ခုနပြက်ပြက်တာတာဆုံးဖြတ်ချက်ပေါ့အဲ့လိုချအဲ့လိုချပြီးမင်းအိတ်စိတ်မှာရှိတဲ့စွမ်းရင်တစ်ခုဟာဘာဆက်လုပ်ရမလဲဆိုတဲ့အိုင်ဒီယာကိုထုတ်ဖော်ပေးတယ်ဒါဆိုကျွန်တော်ခုနပြောလို့မျိုးကျွန်တော်ကပြက်ပြက်တာကိုမဆုံးဖြတ်ရသေးဘူးဘာပစ်စပီကင်းစကေးလို
ဒီကိုယ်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 ကိုယ
Now yaga sabi, palowam no so idea the pv polar. Down sao patin la, palotin la, so had the pv polar. Down jolum a meban, ideas rapiala mobu. No, ideas rava atuya lara. A pia lara suatumia idea. Go idea mahobu. Dikin matuna ratumia idea of yura kesare. Dime deja piansinaji, the chain noa, shake it on a soe. No, di pinyashi and didia. သူတို့ဘာရင်သူတို့ပဲဒီအိုင်ဒီယာကိုပေါ်ထုတ်ပြီးတော့ဒီထူးခြားစမ်းကြည့်ရတဲ့ဒီတည်ဆောက်မှုတွေအစားအဟူတွေเนาะတည်ထွင်စမ်းသစ်မှုတွေလောက်ခဲ့တာသူတို့ဘာသူမှအိုင်ဒီယာပေးတာမဟုတ်ဘူးတောင်းကျွန်တော်သောမတ်အယ်ဘတ်အက်ဒီဆင်တို့လို့ဒီမီလုံလုံကိုသူ့ဘာသူအိုင်ဒီယာပေးမှာလဲဂရီယန်ဘယ်လ်ကိုဖုန်းတည်ထွင်ဘာသူအိုင်ဒီယာပေးမှာလဲပြန်စဉ်းစားကြည့်เนาะသူတို့ဘာရင်သူတို့
Pemana kala tu kudi cakap orang cakap, time main nausong tu rupsi cina apa tu arah. Tapi orang jual luar public begins kiri, aku na hai nasi na, elah mukhaba. Tapi orang jual luar kuba kerapia dah resi ne, dah aku pi awal lom mesuhi, piah aku yare, migo mibar elu pi jaja mana, jisub aku. Minglaba. Minglaba. Cuma ro saya kuri liu mici nawa saya, saya public begins kiri lewe jangan kau ni li. Eraga saya ngebuat ya cikan cikir ala, nama dijen juga ala, erali dijen mana. Baru tu cuma ruale erali cikan, masih luar saya, jadi tu mana. Di mekong ala ni kaya kau ni mekong apa, no? Jono kudu ni piaya ino, ngengekre ya cikan kau ni ager lupa piawa mabe. Cikan kau tu nak kubo, tak kubo ngengekre ya jono sa yang pade. Sa ma pade kena wa doga, pomi ni utawa pabiar. Sawer eh, nak jom ke kasih suwe tuh ilu modal pan lu bano, alai, tuh apa biar? Elo, ini Maria cunoa jah ni lah bo, bahasa biasa jian jah jian lah lah. Elo, ngengeng kereka cunoa dahari ko tau sah jah. Ini kama, koko rein sa sa pada dana sawu ngengeng apa de? Bahasa, ma pada cunoa sengsor minatang walali, tuh alai tuh ama apa biar ni lah, amiran tuh apa biar ni mana? Elo cunoa sa pada kau ni, deh cek. Ni cakap, ni apa soin? Ima, ino ni kerana cakap orang ini jaga di soin, kuno apa ino alali piak tu ari. Cakap orang ni orang soin, ni apa soin? Ima, luji dia, suja, sombi do, sekarang piak jara bo, sombo, no, tanya bi, si boy, lumui, ego. Cakap orang kelip ari ya, bema matuah, turun nama tuan nado. Weno weno ma piak, oh piak gua leh mesi bau, no, cakap orang ni ni tama. Tapi me, tau sah nado. Hello, jono, cikang kau nak ubah pilih solo. Sapa ada kau ni? Nampak sah ada kau ni. Hello, cintan lu biar melayu solo, kau sih mah biar dia api pilih ni. Tapi yang jono, cikang kau pilih de sapa cint? Ya, nak guna pilih dia ada guna nampak jembo. Nau, dah kelihatan ni mo, jono bayang cila ni di canda bawa, nau bayang di longan kuih bawa, kau cinti bo. Jono, tak nampak ni. Tangku seorang zahir punya nebe ya soin, betul lebe pipi, senior ahi be pipi, junior ahi be pipi, no, tuh pelar ya hari tu, congjai ni cora mienan nahtau na. Tama tu bahari pipi ni dale, nau YouTube ya soin le mienan di cora lu hari di hobi awal pipi si, no, dah di motivational speaker ribo, tuh hari cora mienan cora nahtau na. Kuna apa yang macam ro, sape dia nongaroh, nengyal le sain lo yo doale. Tapi memang nampak ni nongal lama meyo. Kalau jono, tak hati yang malu dia, mey ni lah. Sekarang piao kau ni memang nampak wah. Macam mana suruh? Piao suruh ni, speaking comes from listening ni. Tuah nampak ni ha, piao suruh ni memang ikhlas sade. Kalau jono memang nampak ke biro, memang acer lekuk suzi me. Nampak jengai la lekama, koko ni piao ji lekama, tiada lau makan do. Nah, tapi kalau aku nak jual lo, no, cikgu yang kau sura, ni zin bawa malay, kau nak tahu ni, tuh dulu aku membiar bu, tapi malay, mida sura malay, tak kuda ka, kau nak siapa jual suri gelu bu, keli keli lo ni, siapa si ni, alu abiom jual makan gaya bu, alu kau aku biar je le, biar membiar je le, wah pih bu, alu aku ti dah le, yang ya, sape dah le, luji suri ya, cara ya, bama tunggu le so, tengah ini cara yang jual si ahi pih doai. Oh, tu luar sah lepas matamu, luji sekarang way malah tu nama tang taro, tu luar mah biasa aja orang yang ni.
ตัวเราลงท้องเปลี่ยวอย่างบอลลงกันนะไปเปลี่ยวรู้ยากไหมซาเดบีไอ้เจ้ามาเจ้าหน้าเปลี่ยวเสียไม่หายสิแล้วคุณน้าลูกโกโก้ได้เจ้าหน้าว่ามันเกี่ยวว่าบอลลงกันเนี่ยแต่ไม่ได้ว่าบอลลงกันหรอกใส่หน้าตัวละเพราะตัวบอลลงกันเชียร์เราว่าทุ่งนาบอลลงมันเที่ยวรู้ว่าตัวนั้นเที่ยวรู้ว่ามันเที่ยวตัวเจ้าต้องตัวเที่ยวแล้วรู้กันนะเนี่ยเจ้าต้องการมีด่านเนี่ยเชียร์เราว่าเสียไม่ปีรอบอลลงมากันหรอกแต่ไม่เจ้าหน้าบอลลง
အဲ့တော့ကျွန်တော်ကတော့တငယ်ချင်းတွေကဘောလုံးကောင်းကောင်းကန်တက်တယ်ထူးကျွန်တယ်တဲ့ဘောလုံးအကြောင်းပြောင်းသူတို့မှပြောစရာစကားမရှိကျွန်တော်မှပြောစရာစကားရှိဘောကျွန်တော်ဘောလုံးပြင်ပြီလေးအထုပ်ပြီးတောင်းလုံးဖတ်ထားတာအဲ့ဒီမှာဘောလုံးနီးစနစ်တွေအကုန်ပါတယ်ဘယ်လိုကန်တယ်ဘာကျွန်တော်မကန်တတ်ဘူးနော်ဒါပေမဲ့အရာကျွန်တော်သိနေတယ်ဒါကြောင့်မလို့ခုနကစကားပြောခြင်းဟေ့ဆိုရင်သူတို့ရှင်လို့မရတ
chin, na tong chin bo. Alaria, to no lo, gila chima, the public speaking skill yabo, the adiga tauban, the pibarello, to no a good in a pijajin bar, Jesu den bar. You have the Mian Shanjara Skynet Abdurin Tanigani Bio, Bessette Sabinita, Bisma Pisces Sidangani, Dibama Soino, Amyamuni Bego, Shalane Durama, and Yiji Zangyapi Day, Public Speaking Nepetate Zangyarigo, Sia Dr. Myo Min Oo, Miawe Sunimuri, Zola Zari Ederori, Sunita Samurigo, you have the rich should not think care of it to Parisha. Now I may pass an eye male, Bolomio Zangyagani, a top and gowny go, Siane to Trisom Mimio, Tessa Domne Surakoro, Samuel Chishu Pisi Luari, Chishu Api Kita. Chocolate, Cesar to Etamari, you have to me, Alome, say it's an art and go eat a mat and a piece of meal, Joshua Amine Barigo, Yashi Pasanamazi, Lotsumogani, put a like by a shame.